ကဲဒီနေ့ကတော့ထိုင်ဝက်သားခောက်ဆွဲပြားကြော်လေးလှုပ်ဆောင်မှာဖြစ်ပါတယ်အသားကိုနူးဤအောင်ဘယ်လိုမျိုးလေးနဲ့ယူရလဲအရသာဆက်ရတယ်လဲဆိုတာကိုပါဒီဗီဒီယိုမှာအလုံးအတွက် sharing လုပ်ပေးသွားပါမယ်သူရဲ့အမည်ကိုတော့ထိုင်းလိုဖတ်စအူးမိုလို့ခေါ်ပါတယ်အရင်ဦးဆုံးကျမတို့ဝက်သားတွေကိုလီထားပေးလိုက်ပါမယ်ရှင်အတုံးတွေကိုအရန်ကြီးတာမျိုးမဟုတ်ပဲနဲ့ကျမဗီဒီယိုတွေကလီတဲ့အတိုင်းပပလေးလီထားပေးပါမယ်အရသာနဲ့ဖို့အတွက်ကျမတို့ဂျပန်ရသာမုတ်စားနဲ့ပီလောပီနံမုတ်စော်ဒါနဲ့တကြားပဲငန့်ပြရဲ့အကြီးကိုထည့်ပြီးတော့မှတေချာလေးနှိပ်ပြီးတော့3နာရီခန့်လောက်နှက်ထားပေးလိုက်ပါမယ်ရှင်စော်ဒါနဲ့ပီလောပီနံမုတ်ကိုထည့်ပြီးတော့မှနှက်ပေးခြင်းအဖြစ်ကျမတို့ရဲ့ဝက်သားကိုပို့ပြီးတော့မှနူး easy ပါတယ်ပြီးသွားပြီဆိုလို့ရှိရင်တော့ဖတ်စအူးကြော်တဲ့အခါမဖြစ်မနေကိုက်လန်ရွက်ကိုလည်းထည့်ဖို့လိုအပ်ပါတယ်ရှင်ကဲဒါဆိုရင်တော့စကြော်ပါမယ်စီထည့်မယ်စီပူလာရင်ကျမတို့ကျသွန်ဖြူထောင်းလာတာလေးကိုမွေတဲ့အထိကြော်ပေးလိုက်ပါမယ်ခဏတော့ကအရသာနှက်ထားတဲ့ဝက်သားလေးတွေကိုပါထည့်ပြီးတော့မှကြော်ပေးလိုက်ပါမယ်ရှင်ဝက်သားကိုကျမနီတိုင်းနှက်ပေးမယ်ဆိုလို့ရှိရင်တော့သူ့ကိုစားတဲ့အခါမှာနူးနူးလေးနဲ့အရင်ဟိုမှာစားလို့အဆင်ပြေပါတယ်ဝက်သားရဲ့အနေငယ်နူးသွားပြီဆိုလို့ရှိရင်တော့ကိုက်လန်ရွက်လေးထည့်ပြီးတော့မှရေလေးနင်းငယ်ထည့်ပြီးတော့ပါကြော်ပေးလိုက်ပါမယ်ဒီနေရာမှာစီပြန်တာကိုကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့စီကိုဒီထက်ပိုပြီးတော့မှလည်းထည့်နိုင်ပါတယ်ပြီးရင်တော့ထိုင်းလိုစင့်ရိုင်လို့ခေါ်တဲ့ခောက်ဆွဲပြားအကြီးတွေကိုထည့်ပြီးတော့အရသာအနေနဲ့ပဲငံပြားရဲ့အကြီးငံပြားရဲ့နဲ့ပဲငံပြားရဲ့အနောက်တို့ကိုပါတခါတည်းထည့်ပြီးတော့မှရောမွေပေးလိုက်ပါမယ်ရှင်ဖတ်စအူးဆိုတာကပဲငံပြားရဲ့အနောက်ကျော်ကိုဆိုလိုတာဖြစ်ပါတယ်ဒီဟင်းရဲ့နာမည်အပြည့်စုံကိုခေါ်ရမယ်ဆိုလို့ရှိရင်တော့စင့်ရိုင်ဖတ်စအူးမို့လို့ခေါ်ပါတယ်ရှင်သူ့ကိုတည်တည်ချာချာလေးမွေပြီးသွားပြီဆိုလို့ရှိရင်အရသာထက်လို့တယ်ဆိုလို့ရှိရင်တော့ကျမတို့ထက်ထည့်နိုင်ပါတယ်ကျမကတော့ဂျပန်အရသာမို့အနေငယ်ထက်ထည့်လိုက်ပါတယ်ရှင်ပြီးသွားရင်တော့ကျမတို့ခောက်ဆွဲပြားအကျော်ကမွေးမွေးကလေးဖြစ်သွားအောင်လို့မရုပ်ကောင်းမို့အနေငယ်ကိုပါခတ်ပြီးတော့မှထည့်ပေးလိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့အားလုံးကိုအရသာတွေစိတ်ဝင်စားအောင်တေချာလေးမွေပြီးသွားပြီဆိုလို့ရှိရင်တော့အရသာရှိတဲ့ထိုင်းခောက်ဆွဲပြားဝက်သားကြော်လေးကိုရရှိလာမှာဖြစ်ပါတယ်ရှင်သူ့ကိုလေးအေးသွားတဲ့အခါမှာစားတာမျိုးမဟုတ်ပဲနဲ့ပူတုံးအချိန်မှာစားအရန်ကိုမှစားလို့ကောင်းပါတယ်ရှင်ကဲအားလုံးပဲဖတ်စအူးမို့ကိုပြန်ကြော်တဲ့အခါမှာအဆင်ပြေကြပါစေကျမရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာကျမတို့ဟင်းချက်နေအသစ်တွေနဲ့ပြန်တွေ့ကြမယ်